အဲ့တော့ကျွန်တော်အွန်လိုင်းမှာဖတ်ခဲ့တဲ့စာလေးတစ်ချောင်းပေါ့နော်အဲ့ဒါလေးကိုကြိုက်လို့ကျွန်တော်ပြန်လည်းမျှဝေခြင်းပါတယ်အဲ့ဒါပါလဲဆိုတော့ you will never be criticized by someone who is doing more than you အဲ့တော့ကိုယ့်တဲ့အလုပ်ပိုလုပ်နိုင်တဲ့သူတွေကိုယ့်တဲ့အလုပ်ပိုပြီးတော့လက်ရှိလုပ်နေတဲ့သူတွေကဘယ်တော့မှကိုယ်မဝေဖန်ဘူးတဲ့အဲ့တော့ဝေဖန်တိုက်ခိုက်နေတဲ့သူတွေကကိုယ့်လောက်မှအလုပ်မလုပ်တဲ့သူတွေကိုယ့်လောက်မလုပ်နိုင်တဲ့သူတွေဖြစ်ပါတယ်အဲ့တော့ဒါကကျွန်တော်တို့လောကရဲ့ဒါအမှန်တရားဖြစ်ပါတယ်အဲ့တော့ကျွန်တော်လောကမှာအပင်မြင့်ကျွန်တော်လေတိုက်ခံရတယ်နေရင်ကျွန်တ
တော့ကျွန်တော်တို့ကလေးတိုက်ခံလားတော့မဟုတ်နင်းခံလားဆိုတာခင်ဗျားရွေးချယ်မှုဖြစ်ပါတယ်ကျေးဇူးတင်ပါတယ်